ဆိုင်ပြူရေးမွေးမြူရေးနဲ့စံပြောင်းဝင်ကြီးဌာနဝေတိုင်းဒေသကြီးမြို့ခရိုင်ငဖဲမြို့နယ်စိုက်ပြူရေးဦးစီးဌာနမှာပေါင်းလေးကြီးရွာအုပ်စုအောင်ပင်လေးကြီးရွာမှာဒေသခံတောင်သူများအနေနဲ့တစ်စိမ့်မြေဩဇာပစံလျှော်ကိုစိုက်ပြူအုံပြုတဲ့ဆရာကြီးရွယ်၍တစ်စိမ့်မြေဩဇာပစံလျှော်ထဲထိုးမြေမြုပ်ချင်းကွင်းတရုတ်ပြဝဲခန်းနာကိုယနေ့နံနေ့၈နာရီကအောင်ပင်လေးကြီးရွာမှာတောင်သူဥတ္တမဝင
ဖွဲ့ဥက္ကရာမြို့နယ်အုပ်ချုပ်ရေးမှုဥကြော်စုနှင့်အဖွဲ့ဝင်တေဦးတမောင်၏မြို့နယ်စီမံကိန်းဦးစည်းမှုဦးစိုးနိုင်မြို့နယ်လေယာဉ်စီမံခန့်ခွဲရေးနှင့်စီရင်ဦးစည်းဌာနဦးစည်းမှုဥကြော်လင်းဦးမြို့နယ်စပ်ပြုတ်ရေးဦးစည်းဌာနဦးစည်းမှုဦးမြင့်သိန်းနှင့်ဝန်ထမ်းများပေါင်းလေးကြီးရွာအုပ်စုအုပ်ချုပ်ရေးမှုဦးမြဝင်းနှင့်ဒေသခံတောင်သူများတယောက်ပြီး အောင်ပင်လေကြီးရွာကိုယံမတထောင်35တောင်သူဦးတမောင်ဝင်း၏လက်မြင့်9ရေကားတွင်စက်ပြူထားသောလေးစံငါးရေသားရှိတစိမ့်မြောစာပစ္စံလျှော်ပင်များကိုထွန်စင်နှင့်ထဲထိုးမြေမြုပ်ခြင်းကိုကွန်တီယုတ်ပြသဆောင်ရွက်ပြီးမြို့နယ်စက်ပြူရေးဦးစည်းဌာနဦးစည်းမှုဦးမြင့်သိန်းကပစ္စံလျှော်တစိမ့်မြောစာစက်ပြူခြင်းနှင့်ထဲထိုးမြေမြုပ်ခြင်းမျိုးစေးထိုးစက်ပြူခြင်းဆိုင်ရာတည်ကောင်းစရာများကိုတောင်သူများအားအသိပညာပေးပြောကြားပ
lema, conabeta can twishy be. Tegao, said the Dadama Ningadan, twishy jow. Jehuga lama, Dami Ozawumya, Yamala de Edwe, those are nine names she jajow. Yunas Ibu Zitanane, chase it be, Mimi Lemima, the same Yoza, Besan Shovingo. Jacune ma, Santa Ibu be. A bin yeda, listen, I am ma, Tetumi no champion jow. Yizzi ye do it to the city, Mosaba adwe, Miosa, two come on jowne, Michagema, Mosaga, Os, I do dama, Pijow. I'm been led you a ma, down to Udama wing up your jaware. The San Shovingo, music no da, say the, they got no nes, I do baga, I say ye dama, ye day ye. Tega lit the same Bamana, send it at the manga and Yashi be, to Bamana di, Nigerian Bamana, they are the same bound no cheesy be Niger. Using known ta, send it, Tega known as Ibuaga, a beam chitomu, a gonzon chinima, ye chows at night, Jake de Maga, Nigerian Bamana, the other Zelima, they are loser conabound on it. This sweet hat don't then, Yashi Nanga. A door then, child with an can I be, a buwain did a mashi, yin yam yamas, I do be, toy me mu bivaga, mizzi a ye, dwe, do this be, sare, joji zumya, yashi marti jang diaware. Did the ringo, my young apega, bibu tara, chiparishin.